မေမေတို့ပြောပြမယ်မေမေသူ့အသားကြီးကဘာလို့ဒီလိုရောင်ရှိတာလဲဘာလို့အဲ့ဒီကောင်လေးကဘီးတက်ကလာထိုင်သုံးရတာလဲဆိုတဲ့မေးခွန်းမျိုးကိုတာတာမီမီကမေးလာတဲ့အခါမေမေတို့ရှုပ်သွားတတ်ကြတယ်နော်လူတိုင်းမတူနိုင်ဘူးဆိုတဲ့အကြောင်းကိုကလေးကိုချစ်စရာကောင်းအောင်သင်ယူစရာကောင်းအောင်သင်ပေးခြင်းနဲ့မေမေတို့အတွက်ဒီဗီဒီယိုလေးပါဒီနေ့မှာတော့ခွဲခြားဆက်ဆံမှုကင်းတဲ့နှလုံးသားလေးပြိုထောင်နေ၄ချက်ကိုပြောပြပေးမယ်ပထမနီးရှောင်မပြေးပါနဲ့မေခွန်းတွေကိုပွန့်ပွန့်လင်းလင်းဖြေပါ Don't shush answer questions openly ကလေးကလူတယောက်ရဲ့ကွဲပြားမှုကိုထောက်ပြလာရင်စူးစမ်းလို့မရဘူးလို့မပြောပါနဲ့အဲ့ဒီစာသိချင်စိတ်ကိုအားပေးပါရိုးရိုးရှင်းရှင်းရှင်းပြပါလူတိုင်းရဲ့အသားရောင်ကသူတို့ရဲ့မိဘတွေစီကလာတာကောင်းကင်မှာအယောင်ဆုံးရှိသလိုပဲလူတွေမှာလည်းအယောင်အမျိုးမျိုးရှိတယ်လို့ပြောပါဒုတိယနီးထူးခြားမှုတွေကိုကျင်းပပါ Celebrate differences don't just tolerate them သူမမတူဘူးဒါပေမဲ့အဆင်ပြေပါတယ်လို့ပြောရုံနဲ့မလုံလောက်ပါဘူးတကယ်ပါဝင်မှု inclusion ကခံနိုင်ရရှိတာထက်ကျော်လွန်ပါတယ်ကွဲပြားမှုတွေဟာလောကကိုလှပတယ်ဆိုတာသင်ပေးပါဘလောက်လှလိုက်တာလဲသူတို့ရဲ့ရိုးရာအဝတ်စာအရန်လှတယ်နော်စသဖြင့်ပြောပါတတိယနီးစာအုပ်စာပေတွေမှာစုံလင်တဲ့ကိုစားပြုမှု diverse representation ရှိတဲ့စာအုပ်တွေရွေးပါ choose books with diverse characters ကလေးစာအုပ်စင်မှာလူမျိုးစုံအသားအရောင်စုံစွမ်းရည်ချင်းမတူတဲ့သူတွေမိသားစုပုံစံအမျိုးမျိုးပါတဲ့စာအုပ်တွေထားပေးပါဒါကကလေးကိုဒီထူးခြားမှုတွေကိုပုံမှန်ဖြစ်စေပါတယ်စတိုတာနီမေမေတို့ကိုယ်တိုင်စံနမူနာပြပါ model inclusive behavior yourself မေမေတို့အိမ်မှာဘယ်လိုစကားမျိုးသုံးလဲတယောက်ယောက်ကိုသူ့ရဲ့ထူးခြားချက်အတွက်လှောင်ပြောင်းတာအထင်သေးတဲ့စကားမျိုးပြောမိရင်ကလေးကအဲ့ဒါကိုသင်ယူပါလိမ့်မယ်ကိုယ်တိုင်လူတိုင်းကိုလေးစားကြောင်းပြပါအပိုအချက်ကလေးကိုကူညီသူ upstander ဖြစ်အောင်သင်ပေးပါ teach your child to be an upstander not a bystander တယောက်ယောက်ကိုသူ့ရဲ့မတူညီတဲ့အတွက်လှောင်ပြောင်းတာအနိုင်ကျင့်တာမျိုးကလေးမြင်ဘာလို့ရမလဲဆိုတာသင်ပေးပါဒါမားတယ်မလုပ်တဲ့မှုလို့ပြောတတ်အောင်ဆရာမကိုလာပြောတတ်အောင်သင်ပေးပါဒီနီလန်းတွေကိုသုံးရင်ကလေးကကြီးလာတဲ့အခါလူတိုင်းကိုလေးစားတတ်တဲ့ခွဲခြားဆက်ဆံမှုကိုဆန့်ကျင်တတ်တဲ့ကောင်းမွန်တဲ့လူဝါတစ်ယောက်ဖြစ်လာပါလိမ့်မယ်မေမေတို့ဒီတပတ်တာတာမီမီနဲ့အတူစာအုပ်စင်မော်ကစာအုပ်တွေကိုတစ်ချက်လှမ်းကြည့်ပါဇက်ကောင်နဲ့အားလုံးအတူတူလားကွဲပြားမှုတွေပါသလားမပါရင်ဒီတပတ်ကွဲပြားမှုကိုကျင်းပတဲ့စာအုပ်လေးတအုပ်ဝယ်ဖတ်ကြည့်ပါဒီတပတ်ကျမတို့အိမ်ရဲ့စာအုပ်စင်ကပို့ဆောင်လင်သွားပြီလို့ comment မှာဝေမျှပေးပါအတူတူပွင့်လန်းတဲ့နှလုံးသားလေးတွေပြိုးထောင်ကြရအောင်နေ့စဉ်9မိနစ်စာကျမတို့နဲ့အတူလေ့လာပြီးကျမပျော်ရှင်တဲ့မိသားစုဘဝလေးတည်ဆောက်ကြရအောင်